အားလုံးမင်္ဂလာပါရှင်စာရေးဆရာမကလျာဝိဇာသိပ္ပံရဲ့အန်ရဲ့ဆိုညာအပိုင်းကိုတက်ဆက်ပေးလိုက်ပါရရှင်ဒီနေ့မောင်ဟိမန်နဲ့သွားတွေ့မှာကိစ္စအပြည့်နိုင်မယ်မနေ့ပြန်ဆိုရင်ချစ်လာစွာသောကိုနဲ့အတူတိမ်ထိုက်တွေကြားထိုးပေါက်ဖြစ်ကြော်တဲ့လေရင်ခီးကို နှစ်ကိုရှင်ပြီးစင်းနေလိုက်ပါသွားရောမယ်ဒေါကုနာကိုကိုကရောရမယ်ဆိုတဲ့စိတ်လဲဆိုရဲတန်ဖိုးတဝက်ခုနှစ်တောင်းခွဲကိုဒေါကုနာကိုရောရမယ်ဆိုရင်ချွေးမမတူအားသေးခင်အားပဲချွေးမရဲ့ကျွေးတွေကိုလိုက်ဆက်ပေးရမယ်ရောက်ခမလောင်းကြီးဦးကောင်းမြတ်ရဲ့မျက်နာကိုနန္တာကြီးရဲ့မြင်မထဲငါကို့ကိုဖွံ့ဖြိုးလိုက်ရမလားအဲ့ဒီလိုလဲစဉ်းစားမိတယ်အိုးငါပြောလိုက်ရင် ကိုဟာတတိသားဆိုတော့ဒါကိုတောင်းမြူနေလို့ပြောမှသေးကြတယ်။ကိုနေ့ကမောင်ဟိမန်နဲ့ငါနဲ့စကားပြောနေတာ哦တော့သူမျက်နှာကြက်သွားတယ်ဆိုပဲ။စိုက်မာတော့မဟုတ်ဘူး။ငါ့ကိုချစ်လွန်းလို့မပြောရှာတာနေမှာပဲ။ရှုပ်ပါတယ်လေ။ငါဟာငါပဲ။မောင်ဟိမန်စီအရအောင်တောင်းယူပြီ။ကိစ္စအားလုံးကိုရှင်းခဲ့တာပဲကောင်းပါတယ်။ဆောင်းမင်းညိုရဲ့အိမ်ပြန်မှာ ခြေတွဲလေးချလေးရဲ့နန္ဒာနယ်လာကိုထိုင်မျောနေတဲ့မောင်ဟိမန်ကိုနန္ဒာနယ်မှာအိမ်ကြီးပွားနေကြီးရင်တွေးနေခြင်းဖြစ်တယ်။ဒီဆုံးဖြတ်ချက်တွေကြောင့်နန္ဒာနယ်မှာကိုမမြင်သာအောင်တင်စာမွေးရဲ့နောက်ဖက်ကြောင်လေကားကနေဆင်းသက်ခဲ့တယ်။လေကားကနေဆင်းပြီးတော့စောမိညိုနဲ့ကြုံကြိုက်ခဲ့ရတဲ့၆ချားတုံလို့ဖွဲ့အန်ရီရဲ့ဇိုးညာကြောင့်ကိုရုတ်တရက်ပြန်လဲမှတ်ရမိတယ်။အခုတော့အန်ရီရီလ
to tare. Some in your ye a panty ain't you to lagere. Mahime, Mahime, eh? A pinga at damp you women, daily do matte sailier. Nanda no ma, sip ya ios on eh, dish my ye needle. A manada? Eh, go do bala. A co him and a sappy tagere. Eh? To know yali mebia, show me ya you, to know dorome. Dogun rye, sure do bwe and ye so nyaga, go do win sholo. Nantano and Yene Jonare Subi. A yakan aburao, do a matia shini bilime. Nantano ma, Pialune saga glue, pianlipe. Lapa wine sasa, Kayutasa yitare, Mahimea salo, palayare. Mamananda, him man so jigria sounire. Uo daga maniao sulu pianlake araba. To know imabe sonjaoma. Sister lagevado, mamananda. Pisila iwano, sister piwamekamia. Tiare, him man. Mauhimanga, the loga alone dwe. Luzole, Luyule pisi ono. Nantanwe dwe. Attake gedu, kunyigere. See the nashi lipsirello, Nantanwea yonjire. Sing lezo upian yuye. Ya no me jangole. No semesere yue jane, Nantanwe ma. Mauhiman shia, the nyanguri ani. Sentang ebiani, Inglisio katoga de pitwa lare. Uotaga, the pingwe tania nebi. Nantanwe lo shamurio. ကစီစောင်းကြည့်နေတဲ့အချောင်းကိုဖြင်းနန္ဒာနွယ်မသိရှာပါတကား။စိတ်ဆောစွာနဲ့မပြေးဟုတ်တမဲလာခဲ့တော့ချက်ချင်းလိုပဲမောင်ဟိမန်ရဲ့အေးအေးသာလေးကိုရောက်ခဲ့တယ်။မောင်ဟိမန်မောင်ဟိမန်ပြဟောမမမမနနာလာပြီလားဗျ။ဝမ်းသာစိတ်လွန်ခဲ့တဲ့လေတန်းနဲ့ပြင်းစင်လာတဲ့မောင်ဟိမန်ကနန္ဒာနွယ်ရဲ့လက်ကိုဆွဲယူကြိုဆိုလိုက်တယ်။နန္ဒာနွယ်ကမသိမသာယုံလျက်သူ့အိမ်ပေါ်ကိုလှမ်းတက်
ညောင်ရီဥအာရီကိုတွန်ချလိုက်တယ်။ထွက်လာတဲ့ plastic အိတ်တွင်းကစိန်လင်ဆွဲကိုယူပြီးရော့မမတ်နန္ဒာမမတ်နန္ဒာလာရင်ပေးမယ်လို့ပြောထားတယ်။ဟေမန့်ဂရီတိုင်းအမလီဝမ်းသာလိုက်တာမောင်ဟေမန့်ရဲ့ပြီးတော့ကျေးဇူးလဲတိတ်တနာပဲမောင်လေးရဲ့နန္ဒာနွေရဲ့စကားကြောင့်မောင်ဟေမန့်ရဲ့မျက်နှာမှာညှားစွာပြောင်းလဲသွားတယ်။ဝမ်းသာလို့စိတ်ကိုသူ့ထိန်းနိုင်ပုံမရသူ့မျက်နှာမှာသွေးရောင်တွေလွှမ်းပြီးနှီးမြန်းသွားတော့တယ်။ကျွန်တော်ကိုယ်တိုင်ဆွဲပြမယ်နော်။နန္ဒာနွေကခေါင်းငိတ်လိုက်ရတယ်။လိန်ထွေးနေတဲ့စိန်လဲဆွဲကိုနေသားတကျဆွဲဖြတ်နေတဲ့မောင်ဟေမန့်ရဲ့လက်ကလေးတွေကတဆက်ဆက်တုံနေကြောင်းကိုနန္ဒာနွေမြင်ရတယ်။သူသိစိတ်လှုပ်ရှားနေပါလား။လဲဆွဲကုန်းလေးပြန့်သွားတဲ့အခါထိတ်ဆနှစ်ဖက်ရဲ့တစ်ဖက်စီကိုကိုင်ပြီးနန္ဒာနွေရဲ့လေတိုင်းဖူးဖူးကြွကြွရှွရှလေးကိုသူ့လက်နဲ့ပဲပတ်ဝိုင်းလိုက်တယ်။နန္ဒာနွေကသူ့ရဲ့စပယ်လေးကိုတင်းယူလိုက်ပြီး
ပဲပဲရင်ပေါ်ချထားတယ်ရှင်းတဲ့နေတဲ့စပင်းနုနုနွဲ့လေးတွေအားအဖြူရောင်ညွတ်ထမှာတထွေးကြီးပုံကြလာတယ်မောင်ဟေမန်မှာဆန်ရင်နုကလေးတွေအောက်ကနေလေကုတ်သားဖူးဖူးလေးပေါ်မှာစိတ်လက်ဆွဲရွှေကြီးကိုချိန်ပေးလိုက်တယ်နီးကလုံးနဲ့နေထားကြောင်းနန္ဒာနွဲ့ရဲ့ဖြူဖွေးနုတဲ့လာတွေတင်းပြမွေးပြားတယ်ကိုရနယ်လေးတွေအားအတွေ့ထူးကိုမူးမေ့ပတဲ့မောင်ဟေမန်ခံစားလိုက်ရတယ်ကြီးစီဝဲနော
ကိုပဲလှက်လှက်လဲလဲအသေးသေးရကျေးဇူးတင်တဲ့စကားပါကွယ်မမနန္ဒာရဲ့တကယ်နော်တကယ်ပါမောင်ဟေမန်ရဲ့မမနန္ဒာရဲ့အသက်ကိုကယ်ခဲ့တဲ့ပထမဆုံးကျေးဇူးရှင်ဟာမောင်ဟေမန်ပါပြီးတော့အခုစိန်လဲဆွဲကိုပြန်ရတာကလည်းမမနန္ဒာရဲ့ဘဝတစ်လျှောက်လုံးသိခါရှိရမယ့်ဖြစ်မျိုးပါကွယ်တသိန်းခွဲတန်ပစ္စည်းကိုပိုင်ဆိုင်ရယူဝင်ရှိပါလျက်နဲ့ပြန်လဲပေးအပ်တဲ့နန္ဒာနွယ်သစ္စာရှိသောတီကြီးဖြောင်းမတ်သောနန္ဒာနွယ်ဖြစ်နေတသက်တာပတ်လုံးသတ်မှတ်ခံရတော့မယ့်ကိစ္စမျိုးကြည်နူးစရာကောင်းလာတယ်မမနန္ဒာဟင်ဒီလွယ်စွဲကိုဘသူမှမပေးရဘူးနော်မမနန္ဒာပဲဆွဲထားရမှာနော်မမနန္ဒာရဲ့အတွေးတွေကိုများမြင်သလားကွယ်လို့ပြောလိုက်ခြင်းပင်မဲစိတ်ချပါမပေးပါဘူးမမနန္ဒာပြောသလားရဲ့ဘာဖြစ်လို့လဲမမနန္ဒာမျက်နှာလေးကပြုံးနေလို့ပြောလို့ပေါ့ဟိမန်လည်းပြောတယ်မမနန္ဒာလည်းဝမ်းသာတယ်နှစ်ယောက်သားတံပြိုင်တေးတန်လို့ရီမောတန်အပြိုင်တူထွက်လာတယ်မောင်ဟိမန်ကနန်းစားကိုကျွန်တော်မသုံးတော့ဟိမန်ဖြစ်လာတယ်အခုချိန်ကပြန်ရန်တင်ဆုံးချိန်သာဖြစ်လိမ့်မယ်လို့နန္ဒာကတွေးမိလာတယ်မောင်ဟိမန်ခွင့်လွတ်ပါလို့တောင်းပန်ပြီးမှမမနန္ဒာပြောစရာရှိတာပြောတော့မယ်။ဘာပြောမှလဲ။မမနန္ဒာကိုပြန်ဖို့ခွင့်ပြုပါ။ဟာဗျာ။မဟာဗျာနဲ့ကွယ်တကယ်တောင်းပန်တာပါ။မောင်ဟေမန့်ကိုတိတ်ပြီးကျေးဇူးတင်နေဆိုတဲ့အကြောင်းလေးတွေမမနန္ဒာရဲ့ရင်ထဲမှာထာဝရအမှတ်ရနေပါမယ်ဆိုတာနှုတ်ဆက်ရင်ပြောခဲ့ပါစေ။နှုတ်ဆက်ရင်ဆိုတဲ့စကားထည့်ပြောမိသွားခြင်းကနန္ဒာနဲ့ဘဝအတွက်ခက်ခဲကြီးမားတဲ့အပြောင်းလဲတစ်စစ်ချိုးချုပ်ကွေ့သွားရပြီဖြစ်ကြောင်းနောင်ကာလမှာနန္ဒာနွယ်နောင်တရမိတော့တယ်။ဘာပြောတယ်မမနန္ဒာ?နှုတ်ဆက်ရင်ဟုတ်လား?ဟုတ်တယ်မဟိမန်။ဘာလို့နှုတ်ဆက်တာလဲ?ဘာလို့နှုတ်ဆက်တာလဲ?ဟင်?ပြောင်းလဲလာတဲ့လေသံလှုပ်လှုပ်ရှားရှားဖြစ်တဲ့သူ့အမှုရာတွေကြောင့်နန္ဒာနွယ်လန့်သွားမိတယ်။အော်ဟိုမမနန္ဒာပြန်တော့မလို့ပြန်တော့မယ်ဆိုတာဟိမန်အင်ကပြန်တော့မယ်လို့ပြောတာလား?မဟုတ်ဘူးမဟိမန်။တင်စာမုံကမမနန္ဒာအပြီးပြန်တော့မှာတန်တရာရှင်းရှင်းနဲ့မိတ်ဆွေတယောက်လိုနန္ဒာနွေကခက်ပေါ့ပေါ့ပဲပြောလိုက်တယ်။ဘာ?ဘာပြောတယ်?မမနန္ဒာပြန်တော့မယ်လို့ဘယ်ဦးလဲ?ဘယ်တော့ပြန်မှာလဲ?ပြီးတော့ဘယ်တော့ပြန်လာမှာလဲ?အမေတွေဆက်နေတယ်လို့စကားသံတွေကလည်းထက်တလဲလဲအလောတကြီးမေးလာတယ်။မမပြောမယ်မောင်ဟိမန်။မမဟာတင်စာမွေရဲ့ဧည့်သည်ပဲ။ဧည့်သည်ဆိုတာအချိန်တရင်အိမ်ပြန်ရမှာပဲမဟုတ်လား?ဒါနဲ့မမနန္ဒာပြောတော့စန္ဒငယ်အတွက်ရောက်လာတာဆိုဟိုမှာလဲမီရင်းနဲ့မနေချင်းလို့ဆိုဒီမှာအပီးနေတော့မလို့လို့နဲ့မမနန္ဒာရဲ့ဘယ်လိုလဲဗျာပထမတော့မမနန္ဒာရဲ့ရှေ့မှာလမ်းတိုင်းဟာမရေရာမှုတွေနဲ့ပိတ်စည်းနေတယ်မဟိမန်ခုတော့ဒီမရေရာတာကိုကိုစုံအောင်ဆိုသူကခုတ်ထွင်ပေးတယ်ရှင်းလင်းပေးခဲ့တယ်ဒါကြောင့်မမနန္ဒာရဲ့တွားရဘွားလမ်းလေးဖြောင်းဖြောင်းဖြူဖြူကိုမြင်တွေ့ခွင့်ရပြီမမနန္ဒာကိုတွဲခေါ်မယ်ကိုဆောင်နာရဲ့လက်ကိုဆွဲပြီးလိုက်သွားရတော့မယ်။မောင်ဟိမန်နားလေရပါတော့ခွင့်လို့ရပါတော့ကွယ်မမနန္ဒာသွားတော့မယ်နော်။နန္ဒာနွေရဲ့စကလုံးနေမဆုံးမိမှာပဲထိုင်ရာကနေထားမိတယ်။နှုတ်ဆက်စကားရဲ့ဏိကုံးရောက်တော့အင်းရဲ့ကပြင်းလေးကိုခြေတလန်းလှမ်းမိပြီ။မမနန္ဒာကျေလောင်မြည်ဟိတဲ့အတန်စင်းကြီးနဲ့အာကောင်ချစ်ခေါ်လိုက်တယ်။မောင်ဟိမန်ရဲ့အတန်ကြောင့်နန္ဒာနွေကလန့်သွားမိတယ်။ဘာ?ပြန်မလို့ဟုတ်လားစူးဆိုင်ရဲတင်းတဲ့အကြည့်တွေနဲ့ကြည့်ရင်ရှေ့ကိုခြေလန်းတိုးလာတဲ့မောင်ဟိမန်ကြောင့်နန္ဒာနွယ်လန့်သွားမိတယ်။သူ့ကိုဝိုင်းဆက်တဲ့မျက်လုံးတွေနဲ့ကြည့်နေစေ။ပြန်ပြောစမ်းပါဦးဗျာ။မြေယာမှုတွေနဲ့ပိတ်စည်းနေတဲ့လမ်းပွင့်သွားပြီ။ဟုတ်လား။ကိုစုံးတော်ရဲ့လက်ကိုဆွဲပြီးလိုက်သွားမယ်။ဟင်?ဟုတ်လားမမနန္ဒာ။မတော်ရဘူး။မလိုက်ရဘူး။မတော်ရဘူး။နှအောင်ပွင့်ကွဲမတန်မောင်ဟိမန်ကတအားကျုံအောင်ပြီးနန္ဒာနွယ်ရဲ့လက်ကိုကျန်းတဲ့စွာဆောက်ဆွဲလိုက်တယ်။မကင်နဲ့မဆွေးနဲ့လွတ်လွတ်ပါ
ไม่รู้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 
ဟိမန်အသက်ရှင်နေမြားနန္ဒာနွယ်မပြောင်းရအောင်မပြောင်းရအောင်မပြောင်းရအောင်အာအမလေးမောင်ဟိမန်မှာတာမန်စိတ်ထဲလွန်ကဲလာပြီထင်တယ်အင်အားတွေကတုံးလေးစားမြပူလာတယ်နန္ဒာနွယ်ကိုသူ့သိမ်းဖက်လိုက်တယ်သူ့လက်တွေကတာမာပုံကတန်ချောင်းတန်ခဲတွေလိုခိုင်မာမြင်းမြန်လာတယ်ရှုတ်ရှုတ်အယူ မောင်ဟေမန်ကအမှန်မင်းသတိလက်လွတ်သွားကြပြီသူ့ရင်ထဲမှာယုံကန်နေတဲ့သူ့ချစ်လာတဲ့နန္ဒာနွယ်ဖြစ်ကိုသူ့မြင်မမြင်မိရဲ့လားသူ့ဟန်ပန်ကလူသားမဆန်တော့လှုပ်ရှားနေတဲ့သားကောင်ကိုမိမိရဲ့ရဖမ်းဆီးထုတ်နှောင်နေတဲ့မုတ်ဆိုးရရဲ့သဏ္ဍန်လိုအဲဒီအချိန်မှာ ချင်းသာတဲ့တူမိုးဟာသေးလာတယ်တဝောဝောရွာသွန်းချလာတယ်အမောင်ကဝင်းချီတစ်ခုလုံးကိုဖြတ်ချက်အုပ်ဆိုးထားတယ်အတန်အားလုံးကိုလည်းလွှမ်းကြော်လျက်ညီဟီးစွာရွာသွန်းနေတဲ့မိုးတဲနေလေခင်မှာနန္ဒာနွယ်ရဲ့ဝင်းကျင်မှာပေါင်လုံးလာကြည့်တကားဝေးလန့်တဲ့ရက်တွေစရာအတန်လေးတွေကိုတိုးတိတ်စွာစတင်ကြရတယ်ပထမမသေးခွဲ မိမိကိုယ်တိုင်လဲဘယ်ရက်ဘယ်တသားကိုရောက်နေမှမသိယုတ်တည့်ရဆင်းစားလို့မရဒါကိုလုံးနာကျင်လေးလန့်နေတဲ့လို့ပထမဆုံးအသိဉာဏ်မှမှတ်ရလာတယ်တော်သေးတော့ပေါ့သူတို့ကိုနှုတ်ဆက်ဖို့အင်ကိုပြန်လာခြင်းနဲ့ကြုံလို့ငါတူးရဲ့မိုးရိပ်ကြီးထဲမှာပြေးလာပြောလို့ပေါ့ကိုဩတာကလည်းစိတ်ထင်ပြီးစောင့်နေလို့သာပေါ့ကဲအခုဘယ်လိုလုပ်ကြမလဲဆရာဝန်တယောက်တော့ခေါ်ပြမှာပဲလေရီတောက်တာရအောင်တော
Yona, Dogunrane, Uya Carrier's garden, O Jalima. Amelie, Pia Pia, Naro, Naro, Boa Soma Bola. A real at the Adurine, Nantanema, Lily at the Tanswangu Tamirore. Gay, Nananwe, Moonile, Bovelli. ကိုကသူ့အိမ်ပေါ်ရောက်နေတာကငါ့တူမရမှာပဲဘာလို့ချင်တယ်လဲအမှုဖွင့်ပေးရမလားပုံမှန်300ခုနဲ့ဆက်ချောက်ဆိုတဲ့ကိုခန္ဓာကျူးလွန်စော်ကားတဲ့အကြောင်းကိုမတွေးရဲမကြားရဲပါသူတို့နှုတ်ကမရိမှုဆိုတဲ့စကားတွေထွက်ရှိလာမအောင်ကြောက်ရွံ့လာကြည့်ရဲ့ဟင်းဟင်းဟင်းတော့ကြပါတော့ကြပါနန္ဒာသိပြရစေနန္ဒာသိပြရစေအမှန်တကယ်ပဲလူပြေရွာမှာနေလို့စိတ်မရှိတော့ ရှိလဲမရှိသင့်တော့လက်ရှိအဖြစ်ထဲဒေလွန်ချင်းကမှပုံမကောင်းမှုမြင့်မြတ်ပါလိမ့်မယ်ဒီလိုလဲပဲဟုတ်ပါမလဲငါတူမရဲ့ဒေါ်လေးကုနာဖြည့်ရှင်းပေးပါမယ်ကဲဒေါ်စောနန်ပြောပါမကုနာသူ့အဝတ်စားတွေပြန်ဝတ်ပေးလိုက်ပါပြီးရင်တင်စားမုံကိုရောက်တယ်နေနဲ့တွဲခေါ်ကြရအောင်ဟင်းဟင်းနန္ဒာကိုထားရခဲ့ကြပါရှင် မဟုတ်တာပဲနန္ဒာနွယ်ခေါင်းအေးအေးထားပါဘသူမှလည်းမသိကြဘူးလေတူတူတေတေဖြစ်ရှင်းယူလို့ရတဲ့ကိစ္စပဲကဲကဲဒေါ်စောနန်ဒေါ်ကုနရာကမေးဆက်ပြလိုက်တယ်နန္ဒာနွယ်ကိုပေါ်ကိုစုပ်ပြဲလွတ်စင်ကြနေတဲ့အဝေးစာတွေကိုပြန်လဲဖုံးပြပေးရန်ခိုင်းလိုက်ခြင်းပါနန္ဒာနွယ်မှာညှင်းဆန်ရဲ့လွန်းလွတ်လိုက်တယ်ရစ်ပတ်ထားတဲ့ခန္ဓာကိုယ်မှာအညာဆောင်လေးကလစ်ဟာသွားတယ်ဟင် ဒေါ်ကုနရာမျက်လုံးပြူသွားတယ်ဒေါ်စောနန်းကအလန်တကြားအော်လိုက်တယ်ဦးကြည့်စမ်းဦးရခါကနန္ဒာနွေရဲ့လက်ဘင်းကစိန်လဲဆွဲကိုလက်ညိုးထိုးပြီးဒေါသတန်နဲ့ပြောတယ်ဒီတော့မှနန္ဒာနွေမှာသူ့လက်တစ်ဖက်နဲ့သူ့လက်ဘင်းကိုအလန်တကြားဆန်းကြည့်မိတယ်မောင်ဟေမန်ဆွဲပေးထားခဲ့တဲ့ပျောက်ဆုံးနေတဲ့စိန်လဲဆွဲကနန္ဒာနွေရဲ့လက်တိုင်းမှာငါသဘောပေါက်ပြီငါသဘောပေါက်ပါပြီ
ကျောင်းဟော်လိုက်တယ်သူသဘောပေါက်ပါပြီဆိုတာကိုနန္ဒာနယ်ဘာမှမသိရကြီးစန်းလူမိလို့မဟုတ်ရင်ငါတို့အညာခံနေရအောင်မှာဘာလို့လဲမကွနော်ကိုရခါကမျက်နှာလုံးမျက်နှာဟန်နေပင်ပေးတော့မယ်လေတန်းနဲ့မေးတယ်ဟိုကောင်နဲ့သူနဲ့တိတ်တိတ်ပုံဖြစ်နေကြမှာပေါ့စိတ်လဲဆွဲကိုလဲအတူခိုးထားကြမှာပေါ့အမလီမဟုတ်ရပါဘူး ပါမဟုတ်ရပါဘူးလေမင်းကလေးတယောက်အစောကခံရတာကလေယောက်ျားလေးအိမ်ပေါ်မှာကိုယ်သဘောမပါဘဲနဲ့ဖြစ်မလားဟင်ဒါနဲ့များမောင်စိုးနောင်ကိုလည်းသူကလူချင်ရသေးတယ်မိမသားတယောက်အတွက်ကန်းကွန်အောင်ပတ်ဆက်တဲ့ဝေဖန်ချက်များပါတကားပြီးစမ်းဒါညီတို့ငန်းငန်းတက်လူချင်နေတဲ့အမွေနဲ့ဘာမှမဆိုင်ဘူးဒါငါ့ပစ္စည်းနန္ဒာနဲ့ရဲ့ကြော်ရှင်းတဲ့လေတိုင်းစီအားနဲ့စိန်လဲဆွဲကိုဒေါကုနရာဆောင်ဆွဲယ
ပူပြီးနာကျင်ပြီးမှာဆက်ရွေးကြံရတော်တယ်တူတူတိတ်တိတ်ဖြည့်ရှင်းယူတာပေါ့ဆိုရဲစေတနာစကားညာနဲ့နေရန်ပြုတ်ပေးခဲ့တဲ့ဒေါကုနာမှာစိန်လေဆွဲကိုလက်ထဲမှာချစ်စစ်ပအောင်ဆုပ်ကိုင်းလျက်မောင်ဟိမတ်အိမ်ပေါ်ကနေစောင့်ကြည့်အောင်ခြင်းနဲ့ဆင်းသွားတော်တယ်သူ့နောက်မှာကုရခကလိုက်ဆင်းသွားတယ်နန္ဒာနွယ်မှာပြင်းထန်လို့နဲ့ခံစားချက်ကြေးကြောင့်အိယာကနေခုံထားလိုက်တယ်ဟဲ့ဟ
ပြင်းနေတဲ့နန္ဒာရဲ့အင်းကြီးလုံးကြီးတွေနဲ့လိုက်လံဖုံးဖိပေးနေတယ်။အပြင်းအခြေအနေရရက်ကိုစောင့်ကြည့်နေတဲ့ဦးတော်တာကဖြတ်ခနဲ့မျက်နှာလွှဲပြစ်လိုက်တယ်။အမေဆုံးနဲ့ဟိမယောဟိမယောရင်ဟဲ့ဘယ်လိုလုပ်မလဲဒေါသတကြီးနဲ့ကွယ်ပြောစမ်းမရှိပါတယ်သူ့ကိုဖမ်းချုပ်ထားရတယ်ဟင်ဘာချုပ်ထားပြီလား မရဘူးမရဘူးဟဲ့အိုးခက်ပါလားမင်းကလေးရဲ့ဘာလုပ်မလို့လဲသူချုပ်ထားတဲ့စီကိုလိုက်သွားမယ်အလိုဘာကိစ္စလဲသူ့ကိုတတ်မယ်ပြီးရင်နန္ဒာကိုနန္ဒာတတ်မယ်မျက်စွာဖေဟုတ်တယ်တကယ်ဘာလို့တော်မလဲဘာဆက်လို့ဖို့လူလောကမှာနေရတော့မှာလဲတတ်မယ်တတ်မယ်စောစောပိုင်းစီဟာဒေါက်ကုနရာထံကနေမောင်စောနောင်ဆိုတဲ့စကားသံလေးတခေါင်းက နန္ဒာနဲ့အတွဲပောက်ကွဲပုံများဖြစ်လာလေသလားအတွဲတွဲဆုပ်ပြတ်နေတဲ့အဝတ်စားမလုံမလဲနဲ့ချင်းငါတားကိုတအားဆောင်ဆွဲပြီးထွက်ပြေးတော့မဲ့စစဲနန္ဒာနယ်ကိုကြည့်ပြီးအမလေးဦးအော့တရဲ့လုတ်ပါအောင်ဒေါ်စောနယ်ရဲ့အတန်ဆုံးမှာအရှိန်နဲ့ပြေးထွက်လာတဲ့နန္ဒာနယ်ကိုအစည်းတားတစ်ခုဟာအရှိန်ပြင်းစွာလှမ်းပြီးဟန်တားလိုက်တာနဲ့နန္ဒာနယ်မှာကစင်ကလေးလိမ့်ကျသွားရင်လောကကြီးရဲ
ရှီစီယာဝင်ရဲ့မှတ်ချက်ကိုဒေါကုနွားကပဲဟန်တားလိုက်တယ်မိမိရှေ့မှာဘာကြောင့်များမပြောစီချင်တာပါလဲအိုးမပြောတာပဲကောင်းပါတယ်ငါမှမကြားရတဲ့စကားပဲလေနန္ဒာနွယ်မှာတစ်ဖက်ကိုစောင်းလှည့်လိုက်ရတယ်မျက်ရည်များကစောင်းထားတဲ့ညာဘက်ကိုတွန့်ချလိုက်သလိုအန်ကြလာတယ်တကူလုံးမှာနာကျင်တဲ့ဝေဒနာထက် အခုလောလောဆယ်ဆရာဝန်မရဲ့စစ်ဆေးထားချက်ကစိုးရွားလွန်လာတယ်။ပါကုံမမစင်းစားချင်တော့ပြန်တွေးရာစဉ်းစားရမယ့်အရေးကိုပဲရှက်ရွံ့လှကြည့်ရဲ့။နန္ဒာနွယ်ဘလို့နေသေးလဲရင်ဒေါ်စောနန်းကအနီးကပ်ပြီးလာမေးတယ်။ကျင်နာစိတ်နဲ့နန္ဒာနွယ်ရဲ့လက်ကလေးတစ်ဖက်ကိုဆုပ်ကင်ထားရှာတယ်။နန္ဒာနွယ်ဘာမှမဖြစ်နိုင်။ခေါင်းကိုသာရမ်းပြမိတယ်။မျက်နှာဖြူဖြူနုနုလေးမှာမျက်ရည်တွေကအိုင်ထ
န်တာနယ်မှာမျက်နှာပေါ်ကိုဝေဝဲစွာဖြန့်ချလာတဲ့သဘင်လေးတွေကိုတတ်တယ်ပြီးတော့ဟင်ခေါင်းမလဲပတ်တီးနေပါလားစိတ်ထဲကအတိနဲ့သာစမ်းမိပြန်မယ်ဒေါ်စောနန်းကနန်းထာနယ်တိလို့တဲ့ဆန္ဒကိုစီမန်းနဲ့ဖြေးချခဲ့တယ်ဖူကောင်းတဲ့လုံထွေတုံးကတွန်းလှဲလိုက်တဲ့ဒဏ်ရာပေါ့ဂျူစောင်းမှာပေါက်သွားတယ်လေမဟေမန်ရဲ့လက်ကအာကုံယုံရင်ပြင်းထန်တဲ့တိုက်ခတ်မှုတစ်ခုနဲ့ခေါင်းကိုထိမှန်ပြီးလာကျင်လိုက်ရချောင်းကိုသိရပြီးတဲ့နောက်အာလုံးမေးရသွားခဲ့တဲ့အဖြစ်ကိုနန္ဒာနယ်ပြန်လဲသတိရမိတယ်။တကူလုံးကဒဏ်ရာတွေတော့ဂယုတစိုက်ကြည့်ပေးသွားရှာပါတယ်။ဆရာဝင်ကဘာတွေပြောနေလဲတော့မသိဘူး။မကုနွားကလည်းအမေစွန်းနှံကိုနားမထောင်စေချင်ဘူးလေ။နန္ဒာနယ်မှာခေါင်းကညှိပြမိတယ်။မိမိရဲ့ရင်တွင်ပြောကြားစကားများကကြောက်ဆုံးကုန်ခန်းနေလေပြီ
ตะมี้เยดีซวยโจจีกิสสาก็บลูผิดย่าละแกวนันทาบ้ามาไม่เปลยไว้หาซินเนาะอเมซอนะเยนันทาสกาวบดุมาเลยยงจีจ้ามามาไม่เข้าเพอเมซอนะสกาวน้ำท้องแกมีโลโหโห นันดาหน่วยสู้นี่จีเกซองูใช่มีรอเรตะมี้เฮสกาวอาลุงอ่ะไม่ยอมแม้ชิเลยแม้ดาใบแม้อเมซอนนั่งอ่ะรออจุ้ยแม่ยอมมาเรตะมี้หึปากูดีเซนเลยซวยจีโกงาตะมี้ไม่คบูสุราโอ้ตะเกตะเกละไม่เยนันดาหน่วยมาซ้องเลียกาและนับพันเนี่ยดอซ้องนั่งโกซวยกันไป တော့ဝက်ထားရင်မေးလိုက်မိတယ်တကယ်သမီးသမီးရဲ့ကိုမှာလက်စုပ်လက်ကမ်းကြီးမိနေပြီမဲအမေကတော့ငါသမီးမခိုးဘူးဆိုတာငါသမီးရဲ့ရိုးသားအဖြစ်ကင်းတယ်မျက်နှာလေးကိုကြည့်ပြီးသိပါရဲကွယ်ဒေါ်စောနဲ့ရဲ့စကားကရင်တွင်းကိုအေးမြစွာစီစဉ်နေပြီမဲရင်အေးမြမှုဟာခြေကွင်းမှုရဲ့တွန်းအားတစ်ခုလို့နန္ဒာနှွေရဲ့ရင်မှာခံစားလာရတယ်မအုံမာတုံးကလည်းဒီလိုပဲ ဟင်မမေတော့ငါဖြစ်လို့လေဘာမှတော့မဖြစ်ပါဘူးပြဿနာရဲ့တော့မဟုတ်ပါဘူးဒါပေမဲ့သူ့ရိုးသားမှုဟာတင်စာမောင်ကနေလွတ်စင်သွားရစေတယ်လို့ဖြစ်ခဲ့တယ်ဒေါ်စောနန်းကဝေးလံတဲ့အရေးစီမှာမြင်ကွင်းတစ်ခုကိုလှမ်းကြည့်နေတယ်လို့ငင်းငိုင်ဆူးဆိုင်နေရကနေတလုံးချင်းပြောနေတယ်နန္ဒာနွယ်မှာမိခင်ဒေါ်အုံမာရဲ့မေတ္တာရေးရာနဲ့ပတ်သက်တဲ့အရေးခင်းတွေကိုသတိရလာတယ်ထို့အချင်းကဒေါ်
ตินซามองอ่ะนี่ทุกข์ขาเจนขึ้นเลยมั้ยชื่อซีรอวีละเนี่ยอเตยซีมามีเกียนเนี่ยไม่ด่าซะจ้างโอ้ท้าไล่ป่ารอแล่ชื่อมิมิเยเพียอาบลูเพียนชื่ออ่ะมาโอ้นันดาหน่วยไม่ต้วยแต่นายเอาขึ้นนี่แหละแล่ชื่ออเคเคเนี่ยทุกข์บ้างซองโอ้ตีจินเตียเนี่ยตาซีจ่อชื่นลิ้นขึ้นไหลเลยมั้ยลูกต้วยหนีมิรอเด้มิมิตักโกฉุบเปียนนันดาหน่วยด้วยคว่มตาแกอะคู่เวอนามาดอซอนันชื่อนี่แหละ เสียวเวงก็บาเรเปียวนี่แหละไม่ติดอูเนาะฮึตะเพียงตาชะละยาไปมั้ยนันดาหน่วยเยยมาตีนเจ็ดนี่แหละดุเดอสังเกจีกาอยู่ตะมงซามาชวนเนปะเปี่ยวตั๋วเจ็มมะชีมะกุนราก็บาลุเมียเสียวเวงมะโกอะเพียงขอตั๋วอะแลไม่ติดอูเนาะอเมซ้อนังก็แลရှင်ดีสกาฤนันดาหน่วยจ้ายเยบามะล่ะโลอืมเนเน่รอทุจาดุโลเว นันดาหน่วยเยอะเข้มผิดจริงอ่ะอวิตรีสอนเนี่ยว่าเสียเวงก็อยู่ค้างเกลือตู่ก้าบ่ตื่นไล่อ่ะพี่เสียเวงญัสิเนี่ยจิเมถิมมาเยอะเมรุก็တော့บ้ามาไม่ตุยอ่ะอูนันดาหน่วยมาน้าโหละม้องเนี่ยเป็ดเป็ดไล่เล้สอนงูมิเปลี่ยนมิจ่อญญ์อายอเรสิทธิ์ดิเนี่ยญัสิฤดานันดาหน่วยเยอะพอโลผิดเนียเจตะมี้รอจ้าสินมาบ่ถูกดาใบแม้อเมก็တော့ตู่จ้องเปล้อจินเนี่ยกู กูสอนเอาจ้ามะหุล่ะเมยมะหุบผู้ตะเมตูรุต้าพาปิ้นเตียเอาตั้วจ๋าเรอูก้าวเมยเยฉันมีฤทธิ์ศีลได้เกษาตั้วจ๋าเรโลเปียวเรอองบ้านก็ไม่สื่อฤทธิ์ศีลแล้วเวเมเปียวเรอเมเปียวมามองซ้อนเอาจ้ามะหุบผู้ฮีแมเยลิโออเมซ้อนน่ะนันดามะจ๋าจินซ้อนนำเมสุราติโบก้าวมาเรရှင်นำเมโอมะจ๋าจินติมันเมเม ตู่บาผิดตั๋วตะเล่สุราโอ้ติเจินไสก็ชื่อนี่แหละไอ้ไอ้ยกตะมากองบาผิดตั๋วไปแหละตู่โอ้พั้นท่าไปซุพั้นท่าไปซุกระเดะอ่ะบาหมู่แล้หลุไม่จ่าร่อมั้ยบาหมู่แล้สุราหนอกมาบะตุกูแล้สุราปาลาร่อมั้ยโอ้บะตวยอูงาบะตวยอูพั้นท่าเลยสุราเย้งาบ่หุบตะเมหึ เยซอมโยเวงกาพุ่งนี่จองกาเสียรอจี้สีโอ้อัดท่าอะราตู่ตั่วตั่วแลอองยูตั๋วบีหึบ้ามองเฮมันฮาบากูมาไม่ติรอวูบะตุกูมาแลมะมัดมิรอวูโอ้มะผิดไหนนาตู่จู้หลอมูโอ้พ้องกวยยันจู้ซาเนจินซาผิดอะเมโลนันดาหน่วยอ่ะซั่วซ้วยหลูเรต่อบารอเมซ้อนนะตะมี้โหเสดนาท้าตี้เดซอยิงดีกอกจองดาหนาวซ้อมเมเปียวบา
ก้าวมาวิกเวตูดีแกยูตัวเรศุราติยามเปียวราบะตูอากุตัวกันเนี่ยตูขันตัวยาวิสุราแต่ไม่ติยาเอามานันดาหน่วยบ้ามาไม่เปียวรอทอดาวันลาเรนนั่งลงตาเจ้าเยี่ยรียาเยจันตัวเราเร่แต่ไม่ทำไม่ซ้ำละฮึฮึถ้าเพียงฮอลลีเล่ต้องมาพาสูบ้ามามาซาบยาสินเนี่ยเช่น เอเล่ถ้าเพียงเล่ไม่หนีเลยอเมซ่าเนี่ยเป็นไหมนับเพียงจานที่กางตัวมาวะมันนับเพียงสุเรนเอาแต่เนี่ยนันทาหน่วยด้วยอเมียวลิงเกียโซอาจารย์ด่าเกียโซนี่ว่าเด็กอะทุ่มนับเพียงสุเรนเนี่ยกูสอนเอาเนี่ยดูอากาศอะไรอะติงได้ดีอุปเชจอลีเอ้กางเกงปงโอยาวตัวไม่หนีมาหูบาละ มูสวินิเซบะซอซอสิอาเชื่อมเพียงส่วนในยาตัวนี้เรียกมูกาเต็มทั้งสายยาตัวเก็บไปอะคูอายุเชื่อมเปล่าเลยตั้งแต่ยาดีเอ็ดบอยยาชัวร์ไลสุยไลยันไลเน่เล็บเป็นเนบิเม่นันดานุยันลงตายาดีมาโรทาวราติยาดีเรวะปูจีเอเจยาตัวเชื่อมชีวาเวเน่อเมริกาสีปูลาวนี่ยาเรนลงตาเน่แม่บริงองเอจีเนมีเร มูบ่าวดูคงชาไลเลยเชอรี่ยูคลีเรียง่ายจ้าตัวไลเปลี่ยนเท้าไลมูสเซทีไลเปลี่ยนง่ายจ้าไลเนี่ยตุ้ชิดมีอาเมลีเนี่ยจริงๆใครในชาเร่นันทานุ่ยบอกว่านันทานุ่ยเต้นลงปอมาเลยเอเชียเปลี่ยนเนี่ยตักใครย้ายปุ่มมุมยากะมาจากคณะใจเอาตะเคเร่เชอรี่เย่เชอรี่ไกลลีลูจริงๆใครในส่วนมาชีวารอมละงาบาลอยามเลย ที่ไม่กูโหดด้วยเชื่อมาถึงจะลามีเลยอาสาอัวไม่ยี่ยาเร่ไปสู่มูรีเน่มีมีบัวโก้มันยันตานางเงียกันเน่เชื่อลาสาดอกกูเอซีมามูเน่พี่เอาบิวโลเน่ตายาโลเน่สุลุเดลล์เอาไรเอ้ซีเซนปีเลม่าตับเยี่ยมยาชายเอ้มองวิมยาเน่มองวินีเร่มันกาวเขาเน่มีแก่ทาร์ไลมีเร่อ๋อ เชคฮีมาเลยที่รู้ว่ามัวเวียดยาบยามีนันดาเนี่ยตาดูได้แต่พี่เป็นไหมจะมีแต่โมนันดาเล่นตัวเลยนั่นเลยอาจจะมีเนี่ยกันเลยสักเนี่ยเต่าเดินตัวเลยนันดาเย่นี่ก็แต่แต่เนี่ยดูปะคงส่วนพะเป้าหนุ่ยเนี่ยที่ดูมูเนี่ยการดูแลดูว่ากูสอนนะนันดาพี่กูชิบเอา กูยังตัวบีลามองตัวบีลาสุดเลยสกายเนี่ยแต่อาเพย์ตู้ยังเวม้าอายาไปยังงูชาไล่เฉยมีเวม้าแต่ยาเรียนยานักคู่ปฏิเสธสิจ้ะนันทานุยาคู่ยกไล่ไปปะคงบอกว่าตู้เลดิโออัตตาเพย์ไปไล่มีเลยพอพี่รู้เพย์พี่ยาอะไรเฉยดีมากูจีจ้ะตัวนันทานุยาไม่ใช่วัยเลี้ยวสวยหมดอยู่ไล่เดะไม่ยอมตายเลยนันทานุยามากูสอนเอาไม่จีเอ๋อ เนี่ยสิโอ้สงไม่เป็นไรเด้เนี่ยโอ้สงอ่ะเนี่ยเหี้ยบุรีอ่ะเนี่ยชาอะไรตัวตัวเดินจ้าเส้นละเร่กูนันทาโอ้นักคู่แบบมีเจนเน่กูตีเจนอะไรเลยอะไรนักคู่ว่าเวชีเน่นันทาหน่วยมาตุ่นละกันหลุดตัวเขาโอ้ตัวตัวขาไหลปีมามามีบ้านเน่มาลานเน่ตัวว่ากูเย่นันทาหน้าตัวเส้นมาพอที่ลูกกูเนี่ยพี่อะไรเลยเห็นนันทา กูเย่ใจนันดาเย็นเนี่ยก็อัตเตอร์ริจุยาบารอมเอ้กูตัวว่านันดาหน้ามาลาวันเอ้โอ้มาหูด่านันดาเอ้มาตัวกูตีจีเน่พี่ไม่ยอมเชื่อเป็นมาตัวกูตีลานันดากูสอนนางอะไรปากกวยตัวลูกอพยพไล่เดียดีมานันดานันดาหน่วยเอ้ปะคนนับพะกูใกล้เลี้ยงขอเอ้งงท้าเรนันดาหน่วยเนี่ยน่าเลี้ยงมีอารอตัวว่าไล่เงาเย่นันดาเช่ ตัวรู้สุดๆเลยเหรอเฮ้ยมาหาหน้าจะดูละเฮ้ยนันดาหน่วยมาอะไรนะจ้าเป็นยังไงสามีเร่นันดาบาดบ่ดูโลหูเอ็มมาเชิงดูจ้าเรศร้ายก็ยังหูดละมาหูเปล่ากูเย่หูบีกูไม่อยากคุยเจนันนะนันดากูเฉดละเฉดดีละเช่กูไม่รักเช่นมาเร่เฉดดีละ เอาล่ะเอ๋ป้าพี่รู้มาเฉดดีอะมาเลย
ကိုမှာဘာဖြစ်ရှိလို့လဲနန္ဒာလေးကိုတိမတက်ယူမတက်ချစ်တယ်အားကိုခဲ့ပါတယ်ကိုရဲ့သိချစ်တယ်ဒါပေမဲ့ခုတော့တော်ပြီနန္ဒာဒါကိုလိုချင်တဲ့အဖြစ်ပဲဟိမတ်ကိုနန္ဒာမချစ်ဘူးမဟုတ်လားနန္ဒာနယ်ခေါင်းကြီးပြလိုက်တယ်ကို့နန္ဒာချစ်တယ်နော်တုံးလေးစင်မှာထပ်မှန်ပြီးခေါင်းကြီးရပြန်တယ်ခေါင်းမီနန္ဒာဒါဆိုအားလုံးကိုနန္ဒာမေ့ပြလိုက်တော့ ကိုရူရမူလအစီစဉ်တိုင်းမနှက်ပြပြကြမယ်ဒါပဲနန္ဒာမငူပါနဲ့တော့ချစ်ရဲ့နော်နန္ဒာနွယ်မှာကိုစောနာကိုမမြင်ဘူးသူလို့အလန်တကြားမောကြည့်လိုက်မိတယ်ချစ်ငူနေတာကိုမကြည့်ရဘူးချစ်ကိုတကယ်ချစ်တာပါလို့တက်တည်ပြောက်ရလို့ကိုပို့ပြီးတော့ဝမ်းသာတည်တယ်ကဲသွားစမ်းပါဒီမျက်ရည်တွေကိုစောနာကလိုက်လဲဟန်နဲ့ရီပြုံးပြီးမျက်ရည်လူးနေတဲ့မျက်နာလေးကိုညနှိုးဆုံမှဆွာနှမ်းရှက်လိုက်ရှာတယ်ကို ကိုယ်ရဲ့မတန်နေထားတဲ့ရှင်နေတဲ့ကိုစောနာရဲ့ခါကိုတအားဖက်ရင်နန္ဒာနယ်မှာရင်ကွဲမတန်လှင့်ငိုပြစ်လိုက်တော့တယ်ဘာဖြစ်လို့ငိုရပြန်တာလဲချစ်ရဲ့ကိုယ်ရဲ့နန္ဒာငိုပြရစေနန္ဒာရင်ကွဲပြီးတခါတည်းလဲသေးတော့အောင်ငိုလိုက်ပြရစေတော့အိုးချစ်ကလည်းမဟုတ်တာဒီထက်ရင်နာစရာချစ်ခွဲစရာပြဿနာတွေရှိနိုင်အောင်မလားရှင် ကိုခွင့်မလွတ်ပါနဲ့နန္ဒာကိုမချစ်ပါနဲ့တော့အော်ခတ်ပါလားနန္ဒာရဲ့ဘာဆိုင်လဲကွယ်နန္ဒာကိုရှေ့မှာမနေရဲဘူးနန္ဒာတယောက်တည်းနေခဲ့ပြရစေကိုသွားပါကိုသွားပါတော့ကွယ်မဟုတ်သေးဘူးလေချစ်ရဲ့အခုကိစ္စကနန္ဒာရဲ့တစ္ဆာရွရွမှုမှမပါပဲဒါပေမဲ့လေအိုးကိုရဲ့နန္ဒာဘာတွေပြောရမှန်းတော့မသိတော့ပါဘူးရှင် ကိုစောနိုင်ကနန္ဒာနွဲ့ရဲ့ကိုလုံးကလေးကိုတင်းကျုံဖက်လိုက်တယ်။ပန်းနူလေးတစ်ချမ်းကိုသူ့ရင်မှာကထားစေပြီးနန္ဒာနွဲ့ရဲ့ခေါင်းပေါ်ကိုသူ့ပန်းကိုထိအပ်ထားတယ်။ချစ်ပန်းပန်းနေပါရဲ့။ဘာမှမပြောပါနဲ့အောင်ကွယ်။ကိုပဲပြောမယ်နော်။ကို့ကိုချစ်ရင်ကိုစကားကိုချစ်နားထောင်ရမယ်။ဟုတ်လားနော်။နန္ဒာနွဲ့ငြိမ်နေမိတယ်။ခေါင်းလည်းမငြိမ်မီ။ညင်းဆန်တုံ့ပြန်ခြင်းလည်း
ကိုနဲ့တခါလေလိုက်ခဲ့ရမယ်ဟုတ်လားဒီတင်စာမိုးရဲ့ပြင်ပောက်ကိုရောက်သွားရင်ကိုချင်းနန္ဒာလေးစိတ်တမျိုးပြောင်းသွားမှာပါကွယ်ကိုရဲ့နန္ဒာဟုတ်နန္ဒာဟုတ်တော်တော်စမပြောရအောင်ချစ်သူလေးပေါ်အနန်းတွေရွာသွန်းလိုက်တယ်ငူရလွန်းလို့ချစ်သူနှခမ်းလေးအားဆက်ဆက်တုံနေတဲ့ဖြစ်ကိုတွေ့ထိလိုက်ရတဲ့ကိုစောနောင်ကလှောက်ခွာလိုက်တယ်မေးစီတွေကလည်းသူ့လက်ဝါးလေးနဲ့ပင်ကိုင်ရင်န
ခွင့်လွှတ်ခြင်းမြန်မာလေမဟုတ်လားချေအခုကိစ္စကနန္ဒပေါ်ခွင့်လွှတ်ရမယ်ကိစ္စမျိုးမဟုတ်ပါဘူးနန္ဒရဲ့စာရွေးမှုမပါတဲ့ကိစ္စပါဒါပေမဲ့ကိုရဲ့အိမ်နောက်ရေးမှာဒီအမဲစွန်ကြီးနဲ့အိုးချစ်ဘာမှမပြောရအောင်ပြောခွင့်လည်းမပေးဘူးကိုဟာမြင့်မြတ်တဲ့ယောက်သားတယောက်ဖြစ်နေကိုယူချင်နေတယ်နော်ကိုကတိပေးတယ်ဒီကိစ္စကိုဒီနေရာမှာပဲနောက်ဆုံးပြောချင်ပါလို့အိုးကိုရဲ့တကယ်ချ
นันดาหน่วยมาจีกวยตัวมาเดะกูสนองอมยันรู้ส่งมาเช่นนี้เนี่ยแต่อาพัฒนาไม่เลยโฮกูรู้มาตีกันจริงอ่ะนี่ลูลาลูท้องปากเลยเองกันนั่งเงยที่นั่งหัวสักคำไหมอัดดูไปยังฮะชิชิมิดาจ้าตุยที่นั่งซีซันเอวสลุกเลยตุชิดตัวขี้มดต้องสักกว่าเชิงเลยตุโอ้ปีรอกูรู้ยันนั่นเช่นอ่ะตุหาตีเลยที่ที่เจ้ารอตัวอู่เร็วไปแล้วถ้าปีตัวเชโก น้องลูโรแอมคันพี่อ๋อนี่ดาสาวไปพูดกันเลยต่างหูไปเอ้ตัวเต็มยันรู้ชาวเกเรยาซาดาดูกันเลยฮะเลยมีเบียร์มั่วสุมาตัวว่าเราคุยนันดาสิตตาตายาอ๋อกูชอบพี่นี่รักที่ว่าเลยกูยังยิ้มยันรู้เนี่ยสิท่านเนี่ยยาจ้าพี่ตาลูเนี่ยคุณลูนายมูนันดาลีนันดาพี่ลีเชียโอ้ปาลูงูเบียร์อะไรกูเอ้นันดาพี่กูนันดายงจูมีอาวูปีรอ กูนันดาติดชิดเดติดชิดดาบเอ้ฮึฮึฮึชิดเดสุดเลยสกาวงูพี่ไม่เปียกอยากบูบยาตาอุ้มยังลงผิวเลยเดโอ้เฮ้ยเดดูที่อากาศเลยจ้ารอยังลงไม่เลยเดกูว่าเลยเกดีมากูชิลาเปียกติดชิดดาบอ้อตาเพียงกูเสียใจตาจริงๆละ
ဆိတ်ညစ်စေချင်လားမင်းနေရာသေးလားကိုရဲမိရာကောင်းကောင်းပြေပါကမလေးကိုကကလားတန်နဲ့ပြောနေပြန်တယ်နန္ဒာနွယ်စိတ်ပြေစေရန်ဟာတာနော်ပြီးပြောနေခြင်းကိုနန္ဒာနားလေတယ်စိတ်ချမ်းသာစေချင်တာပေါ့ဒါကြောင့်လဲနန္ဒာရဲ့နွမ်းနေတယ်တော်ပြီမိရာပဲပြေပါကိုကခက်တီတီကြီးပြောလာတော့နန္ဒာနွယ်ပင်ရည်ချင်းစိတ်ပေါက်လာတယ်နန္ဒာလေးရှင် ကိုချစ်တယ်နော်နန္ဒာဖြစ်ပြီးပါပြီလေကဲဒါဖြင့်ကိုစိတ်ချမ်းသာပျော်ရွှင်တာကိုကြည့်ကျင်တယ်မဟုတ်လားဒါပေါ့ကိုရဲ့အဲ့ဒါဆိုချစ်မငုံနဲ့ပြီးတော့အားလုံးကိုမေ့ပြလိုက်ကဲပြောကိုစကားကိုနားထောင်မလားပြောအော်နန္ဒာအတွက်နန္ဒာဘက်ကချစ်ပေးနေတဲ့ကိုရဲ့နန္ဒာအနေနဲ့ကိုသာခွင့်လွှတ်ကြည့်ပြနိုင်မယ်ဆိုရင်နန္ဒာလောက်ဝမ်းသာကြည့်လို့ရမယ်မင်းကလေးဒီကဘာမှာရှိနိုင်ပ
ဒီနေ့ကတော့ဒီကနေ့ပဲနန္ဒာနွေရဲ့ခန္ဓာကိုယ်တစ်ခုလုံးကိုချုံငိုတိုက်ခိုက်နေပြီမဲ့ကိုစောနောင်ထိုင်အားရရှိတဲ့မြစ်တာလေးပြေးလေးအေးလာနန္ဒာနွေရဲ့အသင်းလုံးကိုမအေးမြစေနိုင်ပါတကားနောက်ထပ်ဇလန်တွေနားထောင်ကြနေတဲ့ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်